ကျုပ်ပွင့်ကြီးဟင်းလေးပဲဖြစ်ပါတယ်ကျုပ်ပွင့်ကြီးမှာပါဝင်တဲ့အိုက်တယ်လေးတွေကတော့ကျုပ်ငါးလုံးကျက်သွင်းနှလုံးကျက်သွင်းဖြူငါးမွားပွင့်ကြီးစိန်းနှစ်ထုံငယ်ပြီးစိန်အဲကျွန်တော်ငယ်ပြီးအချောက်တွေထဲမှာငယ်ပြီးအချောက်ထည့်တာတကယ်တော့ငယ်ပြီးစိန်တဲ့ပုံကောင်းပါတယ်အဲနောက်စနုံးမုံထညက်ခဲတခဲငံပြားကြီးပစောင်းကြောင်းမကြီးတီအနှစ်အနှဲငယ်စီလို့ဖြစ်ပါတယ် ကျုပ်ကိုပြုတ်ပါမယ်။ပွင့်ကြီးအစိုးနှစ်ထုပ်ကိုကျွန်တော်ကြီးဖြော်ထားပါမယ်။ ပြီးတော့ပြုံးလို့စေပါမယ်ကျက်တုန်ကြီးပပန်းလီးပါမယ် ကျုပ်ပြုတ်ကိုနှစ်ချမ်းခွဲပါမယ်။ဒီနေရာမှာကျုပ်ကိုမခွဲဘဲနဲ့အလုံးလိုက်မွန်ပြီးတော့ချိန်နဲ့ရပါတယ်။ကျွန်တော်တော့ဟိုချမ်းပြီးချမ်းပြီးချက်တဲ့ရတာပို့ကြိုက်လို့ပါ။ ちょっと、ちょっと、吸いたばね。 ニューギーてばね。 어떤 ထည့်ပါမယ်။ စနုံးမုတ်ထည့်ပါမယ်။ ကျွတ်တုံလေးဒီနည်းနည်းဟိုချောက်လာပြီဆိုလို့ရှိရင်အဲကျုပ်ခုနကျုပ်ပြီးချမ်းသာတဲ့ကောင်လေးတစ်ချက်ပြီးငွေပေးပါမယ်။ ပွင့်ကြီးဖြော်ထားတာဒီထည့်ပါ
Majime and Tevame ကျွန်တော်ပြောဟိုကထင်းရထင်းရကိုလီးပြီးတော့ထည့်လီးပြီးတော့ထည့်ရပါမယ်နော်ကျွန်တော်ဗီဒီယိုထဲမှာအဲဒီထင်းရထည့်တဲ့ဥစ္စာကိုကွန်မန့်လိုက်ထားပြီးတယ်ခဏအောက်ထားပြီးလို့ရှိရင်ရပါပြီဘုန်းကြီးကျုပ်ဘုန်းကြီးတွေရပါပြီကျွန်တော်ဗီဒီယိုလေးတွေကိုစောင့်ကြည့်ပြီးတော့တကယ်ကြီးများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တဲ့ဆိုလို့ရှိရင် like share နဲ့ subscribe လေးလုပ်ပြီးပို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်လည်ဆုံးပြကြအောင်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်ပါ